name is Sotu Luing. I am from Myanmar. I would like to special thank to Manchester United Football Club and everyone in the club. From people of Myanmar, we would like to thank you to pray for our Myanmar crisis. Thank you, all of you. Hello, အားလုံးပဲမင်္ဂလာပါဒီနေ့ပြောချင်တဲ့ blog လေးရတော့ဗောနော်အခုလိုကျွန်တော်တို့မြန်မာနိုင်ငံမှာကြုံနေတဲ့ငလျင်အကြောင်းဗောနော်ဒုက္ခရောက်နေတဲ့မြန်မာပြည်သူပြည်သားတွေအတွက်ဆုတောင်းပေးတဲ့ Manchester United Football Club နဲ့ club မှာရှိတဲ့သက်ဆိုင်ရာပုဂ္ဂိုလ်များအားလုံးကိုကျွန်တော်ကျေးဇူးအထူးပင်တင်ရှိပါတယ်အားလုံးကျွန်တော်ဒီကနေကျေးဇူးတင်ရှိကြောင်းပြောကြားချင်ပါတယ်အခုလိုမျိုးကျွန်တော်တို့မြန်မာနိုင်ငံမှာဒုက္ခရောက်နေတဲ့အချိန်မှာလာရောက်ဆုတောင်းပေးတဲ့တူချင်းတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်ပြီးတော့လည်းတစ်ကမ္ဘာလုံးမှာရှိတဲ့မီဒီယာမှာဆုတောင်းပေးသည်ဖြစ်စေသို့မဟုတ်မိမိရဲ့စိတ်နှလုံးသားထဲကနေမှာဆုတောင်းပေးတဲ့လူတူချင်းတယောက်ချင်းစီအဖွဲ့အစည်းတွေ၎င်းသက်ဆိုင်ရာဌာနအဖွဲ့အစည်းတွေအားလုံးလည်းကျွန်တော်ကနေမှာကျေးဇူးအထူးပင်တင်ရှိပါကြောင်းမြန်မာပြည်သူတွေရဲ့ကိုစားပါတော့အားလုံးဒီဗီဒီယိုနဲ့ကျွန်တော်ကျေးဇူးထူးတင်ကြောင်းဖော်ပြလိုပါ